င်္ဂလာပါရှင်ရွှေကုန်းကနေတင်ဆက်ပေးမယ့်သတင်းအကြောင်းအရာတော့ဗုဒ္ဓထောင်ကျိုက်တိအစီအရောဆင်မီ9000ပူဇော်ဝဲကျင်းပမယ်ဆိုတဲ့သတင်းဖြစ်ပါတယ်ဗုဒ္ဓထောင်ကျိုက်တိအစံတော်စီတော်တွင်သတင်းချုပ်လာပြညာဆင်မီ9000ထွန်းညီပူဇော်ဝဲကျင်းပမယ်လို့သိရပါတယ်သတင်းချုပ်လာပြအောက်တိုဘာ18ရက်နေ့9နာရီခွဲတွင်သတင်းချုပ်လာပြအောက်တိုဘာ18ရက်နေ့9နာရီခွဲတွင်ဇေရောတွင်ရှိဗုဒ္ဓဆင်းသူတော်များကိုပန်းရည်ချမ်းစင်မီများနဲ့အာယွန်ဆွန်းဆက်ကပ်လူတွေမှဖြစ်ပြီးနနက်9နာရီမှစလို့နှမ်းဦးတဆောင်တွင်အဖိဓမ္မာအခါတော်နေ့အဖိဓမ္မာ9ချမ်းရွတ်ဖတ်ပူဇော်ခြင်းမေတ္တာဘာဝနာပွားများခြင်းအစီအစဉ်များပြုလုပ်မှဖြစ်တယ်လို့သိရပါတယ်ညနေပိုင်းတွင်ဇေရောတူးချဲ့ဓမ္မရည်မြမစင်မီ9000ထွန်းညီပူဇော်ပွဲကိုကျင်းပသွားမှဖြစ်တယ်လို့သိရှိရပါတယ်ရှင်ဒီသတင်းကိုတော့အောင်မြင့်ကပေးပို့လာတာပါ